ဒီနေ့ကျင်းတော်ကနေလွတ်လာပြီးရဲ့နောက်မှာပြည်သူတွေလည်းမိန့်ခွန်းပြောကြခွင့်ရတယ်ပြည်သူတွေကလည်းကိုယ်လှိုက်လိုက်လဲကျူးဆိုပဲဒီအပေါ်မှာကိုယ့်ရဲ့အမြင်တော်လားလေးကိုပထမဆုံးသိချင်ပါတယ်ခင်ဗျဒါတော့လောကကြီးမှာထိုက်တန်နဲ့တုံ့ပြန်မှုရတယ်လို့ပဲယူဆပါတယ်ဘာဖြစ်လို့လဲဆိုတော့တကယ်တမ်းပြည်သူတွေကတည်တယ်ဗျသူတို့ရဲ့ရင်ခုန်သားနဲ့အတူသူတို့နဲ့အတူဝမ်းသာမဲ့သူကဘ
ကျွန်တော်တို့ကတရှောက်လုံးတောင်းဆိုလာတာကတွေ့ဆုံဆွေးနွေးရေးပါတွေ့ဆုံဆွေးနွေးရေးကိုအတောင်းကောင်းလို့လဲကျွန်တော်တို့ဆုံးမလိုက်တာတွေတော်တော်များပါတယ်အဲ့ဒီဆုံးမတဲ့တန်ရာတန်ချက်တွေကကျွန်တော်တို့ကြောမှာအခုဒီကြာနေတော့သို့တော်လဲနောက်ဆုံးကြတော့တွေ့ဆုံဆွေးနွေးဟာဖြစ်ကိုဖြစ်လာရတာပါပဲအဲ့ဒီပေါ်မှာအားလုံးရဲ့ပေးစပ်မှုတွေအင်မတန်ရှိခဲ့ပါတယ်အဲ့တွေ့ဆုံဆွေးနွေးရေး
democracy အဖွဲ့ချုပ်ရဲ့ခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ပေါ်မှာအခုထားတဲ့အခုရဲ့အမြင်သဘောထားလေးကိုသိပြရစီခင်ဗျာ။ तू ကတေချာတာကတော့ဒီမိုကရေစီရေးအတွက်သူ့ဘဝတစ်ခုလုံးကိုတကယ်လည်းပြုံနံခဲ့ရတဲ့လူပါ။ဘာလို့လဲဆိုတော့ तू အခါလေသမီးလောက်ကလေးကသူ့ရဲ့ဖခင်ကို तू ပေးဆပ်ခဲ့ရတာပါ။ဒါနိုင်ငံရေးပါပဲ။နိုင်ငံရေးကြောင့်ပေးဆပ်ခဲ့ရတာပါ။နောက်ပိုင်းမှာလည်းသူ့ရဲ့ပေးဆပ်မှုတွေကိုကျွန်တော်တို့များစွာအသိမှတ်ပြုပါရယ်။နောက်ပြီးတော့အခုကျွန်တော်သတိထားမိတာကကျွန်တော်ဖတ်ရတာပေါ့လေ။ဂျာနယ်လေးပါလေနည်းနည်းပါဖတ်ရတယ်။အဲ့မှာမြင်ရတာကနိုင်ငံတကာအဆင့်အထိကိုဒေါ်ဆန်းစုကြည်ဟာစံချိန်မီရောက်နေပါပြီ။အဲ့ဒီအတွက်မြေသူတွေချစ်တီဖြစ်စေမုံတီဖြစ်စေအတိမတ်မပြုတ်ခြင်းလို့မရပါဘူး။ဒါပဂရိတရားပါ။အဲ့တော့နိုင်ငံတကာအဆင့်ရောက်နေတဲ့ခေါင်းဆောင်တယောက်ကိုကျွန်တော်တို့အတိုင်းပြည်မှာလက်ရှိအာဏာကိုရနေတဲ့ပုံကိုယ်တွေပေါ့။တို့တွေနဲ့အတိမတ်ပြုပေးဖို့လိုပါတယ်။အဲ့ဒါမှကျွန်တော်တို့ရှေ့ဆက်တဲ့အမယ်ခကြီးကအောင်မြင်ပါလိမ့်မယ်။အဲ့ဒီအချက်ကိုအတိမတ်မပြုတ်မချင်းကတော့မအောင်မြင်နိုင်ဘူးတော့တော့အတိမတ်ပြုတ်တာကိုတွေ့ရပါတယ်ကျွန်တော်ဝမ်းသာပါတယ်ဆက်ပြီးတော့လဲသူအောင်ပွဲတွေရဖို့ပြည်သူကိုစားသူဆက်ပြီးတော့လူရရောက်အောင်သွားနိုင်မယ်လို့ကျွန်တော်ယုံပါတယ်ထင်ရှားတဲ့ခေါင်းဆောင်တူဖြစ်တဲ့ဦးစာကနာကိုမြို့သားဒီမိုကရေစီဖွဲ့ချုပ်ခေါင်းဆောင်တူကနေပြီးတော့ပါတီဝင်ဖို့ဖိတ်ကြားခဲ့တာရှိရတယ်တကယ်လို့များအကိုရောအဲဒီပါတီဝင်ဖို့ဖြစ်စေဖိတ်ကြားခဲ့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့သဘောထားမှတ်ချက်ကဘယ်လိုများဖြစ်လာနိုင်လဲခင်ဗျာဒါလည်းပြောအင်တာဆောပါသေးတယ်ဘာလို့ဆိုတော့ကျွန်တော်မှပါတီတစ်ခုခုဝင်ဖို့စဉ်းစားရတာမျိုးကြိုတင်စဉ်းစားရတာလည်းမရှိပါဘူးသို့တော်လည်းပဲပါတီဝင်ကြတဲ့လူတွေအပေါ်မှာလည်းကျွန်တော်ကနားလည်မှုအပြည့်ရှိပါတယ်အာကိုတင့်တော်မယ်ထင်တဲ့လမ်းကိုရွေးကြလို့ရပါတယ်ကျွန်တော်အားတန်တာကတော့လူလူနဲ့အတူနေပြီးတော့လူလူနဲ့အတူခံစားပြီးတော့သွားတဲ့လူလူနိုင်ငံရေးမျိုးပါအဲ့တော့ပါတီနိုင်ငံရေးနဲ့ရှောက်လန်းကြမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့အားပေးမှာပါနောက်ဆုံးအနေနဲ့အခု DVB ကနေတစ်ဆင့်အခုပြောကြားခြင်းနဲ့လူတို့ကိုနှုတ်ခွန်းဆက်စကားတွေပြောပြရတယ်ပြပြရတယ်အဲ့ဒါကတော့ကျွန်တော်တို့အတိုင်းပြည်မှာကျွန်တော်အသက်ပေါ့လေ250တိုင်ခဲ့ပါပြီသွေးမတိတ်တဲ့ဓာရီတွေအင်မတန်များပါတယ်ကျွန်တော်တို့ဟာပြည်သူလူထုရဲ့မျက်ရည်တွေကိုတုတ်ပေးခြင်းလို့တုတ်ပေးနိုင်မယ်ထင်လို့ကျွန်တော်တို့ចောင်းဝင်းနေရနေထွက်လာပြီးတော့ဘဝတွေကိုဝင်ကြတာပါចောင်းဝင်းနေရနေပြီးတော့ကျွန်တော်တို့နံပါတ်တုတ်တွေဘက်နက်တွေလှမ်းစုတွေကြားထဲကနေပြီးတော့နောက်ဆုံးထောင်ထဲကိုရောက်ကြတယ်ပြည်သူမျက်ရည်ကိုတကယ်တုတ်ပေးနိုင်ပြီလားဆိုတော့ကျွန်တော်တို့ကိုယ်တိုင်တော့မျက်ရည်ကြားစရာတွေနဲ့ကြုံနေရတော့မယ်။ဘာဖြစ်လို့လဲဆိုပြီးခဲ့တဲ့ရွှေဝါရောင်ဒေါ်လာရေးလို့ကိစ္စမျိုးဟာအဲ့ဒီပုံရိပ်တွေဟာအင်မတန်ကျွန်တော်မျက်ရည်ကြားရပါတယ်။ကျွန်တော်ကြားသိုံနဲ့မျက်ရည်ကြားရတာပါ။အဲ့တော့မတိတ်နိုင်သေးတဲ့မျက်ရည်တွေကိုကျွန်တော်တို့တကယ်တုတ်ပေးခြင်းပါတယ်။အဲ့ဒီအတွက်ကြောင့်ဗမာပြည်သူပြည်သားတွေအားလုံးကိုကျွန်တော်တို့ចောင်းသားတွေပြန်လာပြီးမိခင်တွေရဲ့ရင်ခွင်ကိုပြန်ရောက်ပြီးဒေါင်းလံကိုကန်ပြီးတော့ဒေါင်းအိုးရဲ့အသားနဲ့ပြန်လာပါပြီ။